ဒီနေ့မှလည်း၅နှစ်လောက်ကအစအတင်ဖြစ်ပေါ်ခဲ့တဲ့လားရှုမျိုးနောင်မွန်ရဲကင်းစကန်တိုက်ခတ်ခံရမှုမှာရဲဒဘဝွင့်4ယောက်တေဆုံးခဲ့တယ်လို့သူတို့ရဲ့မိသားစုဝင်5ယောက်ထိခိုက်ဒဏ်ရာရပြီး2ယောက်ပြောက်ဆုံးနေတယ်လို့သိရပါရယ်အလားတူပဲလားရှုမျိုးအဝိုင်းဘက်မှာလည်းကားတွေဆိုင်ကယ်တွေကိုစစ်ဆင်နေပြီးတော့အမတ်စ်ရဲစကန်မယောက်ခင်ဆောက်လို့ရုံနာကနေရဲစကန်အကျော်ယူမဗန်အနည်းထိလမ်းမကြီးနှစ်ဖက်ကိုပိတ်လိုက်တယ်လို့အဲ့အနေအကိုရောက်ရှိနေတဲ့လူတစ်ယောက်ကပြောပါရယ် လာရှိုးမန္တလေးပြည်တော်စုလမ်းမကြီးပေါ်ကနောက်မို့ရေကင်းစခန်းကိုညီအောင်မဟာမိတ်တုံးပွဲဖြစ်တဲ့တအောင်းတည်အန်နံတွေရခိုင် A နဲ့ကိုကတ် MNDAA တို့ကဝင်ရောက်တိုက်ခိုက်ခဲ့တာလို့ဒေသခံတွေကပြောပါရယ်တိုက်ခိုက်မှုကြောင့်ရေကင်းစခန်းလဲမီးလောင်ဆုံးရှုံးခဲ့ပြီးစစ်တပ်นายခွဲအချိန်ထိလာရှိုးမြို့ပေါ်မှာရဟိတ်တစီပြန်တန်းနေပါရယ်ဒေသခံတွေရဲ့ပြောဆိုချက်အရလာရှိုးမြို့ပေါ်ကစစ်ဆွေးုံတွေကိုလူနာသိရင်တရဇင်ကဝင်ท óa ခဲ့တယ်လို့သိရပါရယ်